လူလိုက်ဆိုင်ကိုကြည့်ရှုနေကြသောခုနှစ်ယသမီအားလုံးဘေးရန်ခတ်သိမ်းကင်းဝေးကြ၍ကျန်းမာချမ်းသာကံကောင်းကြပါသည်ရာသီဆက်ဝန်းတို့တရွေ့ရွေ့ပြောင်းလဲပြီးယခုဆိုရင်ခရစ်တက2022ခုရဲ့ဇန်နဝါရီလ20နဲ့26တွင်ဆန်းနေရာဒီဘွားကြီးရဲ့ကံတရားပြောပြပါမေယာဒီဘွားလေးဆိုတာဖေဖော်ဝါရီ19နဲ့မတ်20ကြားမှာမွေးဖွားတဲ့သူတွေဖြစ်ပါတယ်။ဒီယာဒီဘွားလေးကယခုကာလမှာအတူနေအုပ်စုတဏယာဒီကွဲထွက်မှာ။ကိုခွဲသူခွဲကောင်းသောခွဲခြင်းအိမ်တော်ပြုလို့တင်တန်းသွားလို့အိမ်ခွဲလို့ခရီးသွားလို့နောက်အမွေရမယ်အမြတ်ရမယ်။ကိုကလည်းပေးရမယ်ကိုလည်းရမယ်။ဆုမဲပေါက်တာထီပေါက်တာတဦးတယောက်ကနေကူညီထောက်ပံ့တာကာလာကြရောင်းမှုလှုပ်ထားတဲ့အိုးအိမ်ချမ်းမြေကားတွေကြောက်မြက်ရတနာတွေရောင်းထွက်တာနာမည်ခုံတိတ်ခါတွေတိုးတာအလုတ်နေရာတော့တည်တည်ချာချာမရှိသေးဘူးလှုပ်နေတယ်မခိုင်သေးဘူးမကောင်းဘူးပြောတာမဟုတ်ပါမငြိမ်သေးပါဒီရတတပကြော်ပြီးမှတေကြတဲ့အိမ်အလုတ်ရာသူရသွားပါလိမ့်မယ်ကုန်တယ်ရောင်းဝယ်မှုလုပ်ငန်းတွေအောင်မြင်မယ်နောက်ခံကောင်းကောင်းရှိတဲ့လူတွေအထောက်ပံ့ရမယ်ချစ်သူနှလုံးသားစိတ်သက်လက်ထက်ကြောင်းလန့်မယ်အိမ်တော်ရှိတဲ့လူတွေတာသမီရမယ်အညံ့နှစ်ခုရှိတယ်တစ်ခုကမီးလန့်တတ်တယ်မီးလောင်တတ်တယ်ဒုတိယတစ်ခုကခေါင်းမုံဖြတ်အမျက်ထုတ်ဂုတ်သွေးဆုတ်ခံရမှုရှိတယ်အဲ့ဒါစနေနံနဲ့ပတ်သက်တဲ့လူတွေပစ္စည်းတွေပဲဖြစ်တယ်အရာရာကန့်ကောက်မှုယခုရဲတရဘတ်မှာပန်းသုံးမျိုးတညွန့်ရရတပွင့်ရရသုံးမျိုးပြင်ပြီးရောရေသုံးမျိုးဆိုတာတောက်တော်ရေကော်ပီရေနွေးချမ်းအကျော်သုံးမျိုးဘူးသီးကျော်ပဲကျော်ဘရာကျော်နောက်တခါအတီးသုံးမျိုးမပြောသည်ပန်းသည်မင်္ဂလာသည်ရတဲ့ဟာအဲ့ဒါကို9ရက်ပြည့်အောင်လှူလိုက်ပါ9ရက်ပြည့်ပြီးရင်အင်အားကောင်းတဲ့ကံကောင်းမှုကြီးတစ်ခုကိုယ်တိုင်ခံစားရရှိပါလိမ့်မယ်အယောင်2မျိုး3မျိုးရောတဲ့အကွက်သည်ဒေါင်လိုက်သည်အရှင်းသည်အပွင့်ပါတာတွေဝတ်ပါအသားရောင်နုနုလေးတွေအဝါရောင်နုနုကြည်ပြာရောင်နုနုလေးတွေဝတ်ပါထီထိုးခြင်းနဲ့ဆိုရင်တော့1661ဆိုတဲ့အတွဲကိုရအောင်ရှာပြီးကြာတပရိသားအင်္ဂါသားတွေနဲ့ပေါင်းဆက်ထိုးပါအားလုံးသောဖြူပိတတ်ကြီးဘေးကင်းရကင်းအနယ်ကင်း၍ကျမ်းမာချမ်းသာကံကောင်းလူရာဆန္ဒပြည့်ပါစေလို့ဆုတောင်းလိုက်ပါတယ်